ရွှေကျင်မြို့မှာရေဘေးကြောင့်ယာယီကစားရေးစခန်းတွေမှာအိမ်နောက်စုပေါင်း900ကျော်ကလူ900ကျော်ခိုလုံနေရပါတယ်။ရန်တိုင်းဇော်ဝင်းသတင်းပေးပို့ထားပါတယ်ရှင်။ ဘိုးတိုင်းဒေသကြီးရွှေကျင်မြို့နယ်မှာဇူလိုင်လ23ရက်နေ့ကစပြီးမိုးအဆက်မပြတ်ရွာသွန်းတာကြောင့်မြေရေတက်လာပြီးရက်ွက်နေအိမ်တွေနဲ့စာတင်ကျောင်းတချို့ရင်းနှီးမြှုပ်တာရောက်ကစားရေးစခန်းခုနှစ်ခုဖွင့်လှစ်ထားရပါတယ်။မြေရေတက်မှုကြောင့်ဒီကစားရေးစခန်းတွေမှာအိမ်နောက်စုပေါင်း900ကျော်လူဦးရေပေါင်း900ကျော်ရေပေးတင်နေပြီးစာတင်ကျောင်းပေါင်း57ကျောင်းယာယီပိတ်ထားရပါတယ်။ဖြစ်ပါတယ်။ဒီပေါ
တဲ့ပေါ့ဒါကျွန်တော်တို့ဘုံမှုဝင်တဲ့ဇေယျနဲ့ပြန်လာပြန်လည်နေရခြားသားရေးဝန်ကြီးဌာနအထောက်ပံ့တာကတော့ကျွန်တော်တို့ဒီဘေးသင့်ရေသူတယောက်အတွက်ကျွန်တော်တို့စံမိုးအနေနဲ့လူထု 2,100 လောက်ပြတ်ချက်ပြီးတော့ကျွန်တော်တို့62သိန်းကျော်ကျွန်တော်တို့ဒါထောက်ပံ့ပေးပြီးဖြစ်ပါတယ်ဇွန်လ23ရက်နေ့ကစပြီးမိုးအစွန်းမြက်ရွာသုံးတာကြောင့်စစ်တောင်းမြေရွှေကျင်မြေတို့မြင့်တက်လာတာပါတော်လာခက်ခဲတဲ့ကြေးရွာတွေကိုမြို့နယ်တဘာဝဘေးကြီးကျက်ရေးကော်မတီကနေအဖွဲ့၄ခွက်ခွဲပြီးကုညီကယ်ဆယ်ရေးတွေလှုပ်ဆောင်နေတယ်လို့လည်းဆိုပါတယ်။အဲကယ်ဆယ်သမားတွေလာပြီးကယ်ဆယ်ရေးဒီပေါ်ရောက်ခါမှပစ္စည်းတွေပေးပါပဲတဲ့ပြီးပေါ့။အဲ့တော့မှအဆင်ပြေတယ်ပေါ့နော်။ဘူဒီမှာကြောက်တယ်မိသားစုတွေဟို၄-၅ဦးစုနေရပါတယ်ဒီစက်ကမှာ။ဟောဝဲအခုနေရထားတာအဆင်မပြေဘူးပေါ့။အဲ့တော့ဖျားဝင်းဆိုတော့လူတွေများတော့အချို့ကြတော့လည်းရေထဲမှာစစ်နေဝင်နေကြတယ်။အဲ့လူကြတော့လည်းတနာစေရဒီမှာတော့ဒီမှာအချိန်မြေတော့ဝယ်စားလို့ရတာပုံမှန်မှာဆိုတော့ခြေထဲလူကြဝယ်စားလို့မရဘူးနေ့ရက်မြင့်တက်မှုကြောင့်နံပါတ်ဆက်သွယ်ရေးပြတ်တောက်မှုမရှိသေးပေမဲ့မတော့ရွှေကျင်လမ်းပိုင်မှာတော့ရေလွှမ်းမှုတွေရှိနေပါတယ်ရွှေကျင်မြို့နယ်မှာရက်ကွက်ကြေးရွာ50ကျော်ရင်းနှီးမြုပ်နေပြီးတော့ရေကြီးမှုကြောင့်လူတူတိတ်ဆုံးခဲ့ပါတယ်အလားတူရေကြီးရေရှမ်းတာတွေကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာလည်းဖြစ်ပွားနေပါတယ်ကျွန်တော်ကတော့ရန်နိုင်ဇော်ဝင်းပါ